အရင်ဆုံးတော့မြန်မာနိုင်ငံအပေါ်အမေရိကန်အစိုးရကစီးပွားရေးအရာပြစ်မှတ်ထားတန်ခတ်ပိတ်ဆို့မှုတချို့ပြင်ဆင်ပြသခဲ့တဲ့အပေါ်တုံ့ပြန်သုံးသပ်ချက်တွေကိုတင်ပြပေးချင်ပါတယ်။ကုန်သွယ်ရေးစီးပွားရေးနဲ့နိုင်ငံရေးပိုင်းအရာတက်ရောက်မှုတွေအမျိုးမျိုးရှိလာနိုင်တယ်ဆိုတာကိုသက်ဆိုင်ရာနယ်ပယ်ကကျွမ်းကျင်သူတွေရဲ့သုံးသပ်ချက်တွေကိုတော့ကိုဝင်းခန့်ပေါင်းကစူးစီးတင်ပြပေးပါမယ်ရှင်။Most of the remaining sanctions are primarily intended to discourage economic. မေလ18ရက်နေ့အင်္ဂါနေ့တုန်းကအမေရိကန်ပြည်ထောင်စုရဲ့ရေးယူပိတ်ဆို့မှုဆိုင်ရာပြင်ဆင်ချက်မှာဗန်နာယီဝန်ကြီးဌာနအောက်ကနိုင်ငံသားပိုင်ဆိုင်မှုများထိန်းချုပ်ရေး OFAC ဌာနကွဲကထုတ်ပြန်ထားတဲ့ပြစ်မှတ်ထားပိတ်ဆို့ရေးယူမှု SDN စီးရင်ကိုပြင်ဆင်ခဲ့တာပါ။အမေရိကန်နိုင်ငံသားဝန်ကြီးဌာနနဲ့ E9 တိုင်ပင်မှုတွေပြုလုပ်ပြီးအခုအသစ်ပြင်ဆင်လိုက်တဲ့စီးရင်မှာတော့မြန်မာအစိုးရပိုင်းလုပ်ငန်း9ခုနဲ့ဆိုရဗန်3ခုကို SDN စီးရင်ကနေပယ်ဖျက်ပေးလိုက်ပါတယ်။အခုလိုပယ်ဖျက်လိုက်သလိုအင်းဝဗန်နဲ့မြောက်ဝရီဗန်2ခုကိုလည်းအမေရိကန်ဗန်နာရေးလုပ်ငန်းတွေနဲ့ဆက်ဆက်လုပ်ကိုင်နိုင်ဖို့ခွင့်ပြုပေးခဲ့ပါတယ်။ဒါပေမဲ့လည်း SDN စီးရင်မှာနောက်ထပ်ကုမ္ပဏီ6ခုကိုထပ်မံတိုးချဲ့ထည့်သွင်းလိုက်ပါတယ်။အဲ့ဒါတွေကတော့ Steven Law နဲ့ Dubai နဲ့ Asia World ကုမ္ပဏီက50ရာခိုင်နှုန်းနဲ့အထက်ပိုင်ဆိုင်တဲ့ကုမ္ပဏီတွေဖြစ်ပါတယ်။အင်္ဂါနေ့ကအခုလိုတန်ခတ်ပိတ်ဆို့မှုတွေကိုပြင်ဆင်လိုက်ပေမဲ့လည်းအရင်တည်းက SDN စီးရင်ထဲမှာရှိနေတဲ့ public ပိုင်ကုမ္ပဏီတွေလူပုဂ္ဂိုလ်တွေကိုတော့ဖယ်ရှားပြင်ဆင်ခြင်းမရှိပါဘူး။အဲ့ဒီထဲမှာအကြီးဆုံးစီးပွားရေးလုပ်ငန်းတွေအပါအဝင်ကုမ္ပဏီနဲ့လူပုဂ္ဂိုလ်တရာကျော်ရဲ့အမည်စီးရင်တွေလည်းပါဝင်နေစေပါ။အမေရိကန်ဆိုရရဲ့စီးပွားရေးရပိတ်ဆို့တန်ခတ်မှုတွေကပြည်သူတွေကိုထိခိုက်စေပြီးနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကိုအဟန့်အားဖြစ်စေတယ်လို့မြန်မာနိုင်ငံစီးပွားရေးအတိုင်းအဝိုင်းကထောက်ပြပြီးပိတ်ဆို့မှုတွေကိုဖယ်ရှားဖို့တောင်းဆိုနေကြတာပါ။အမေရိကန်ရဲ့နောက်ဆုံးစီးပွားရေးပိတ်ဆို့မှုဆိုင်ရာပြင်ဆင်ချက်နဲ့ပတ်သက်လို့မြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအတင်းကျုပ် UMFCCI ရဲ့အတွင်းရေးမှူးဦးအေးလွင်ကအခုလိုတုံ့ပြန်ပါတယ်။အမေရိကန်စီးပွားရေးပိတ်ဆို့တာဂျာနှုံးပြစ်လစ်လုတာတော့တိုက်ပြည်ရဲ့ဂုံတိတ်ခါတက်တယ်။တိုက်လူပြည်သားတွေရဲ့ဂုံတိတ်ခါတက်တယ်။နိုင်ငံတကာကလည်းကိုယ်နိုင်ငံကြီးနိုင်ငံလေးနိုင်ငံငယ်အားလုံးနဲ့စီးပွားရေးလုပ်ငန်းရှင်တွေမှာအချင်းချင်းရင်ပေါင်တန်းပြီးစကားပြောလို့ရသွားတယ်။လွတ်ချင်တာပေါ့လွတ်စေချင်တာလွတ်တာအားလုံးလွတ်တာကောင်းပါတယ်။တွန်းကြတော့လေဒီလိုအခွင့်အထူးကံရထားပြီးတော့တရားဝင်လုပ်ငန်းများကြီးကိုကြီးစိုးပြီးလုပ်ကင်ထားတဲ့လုပ်ငန်းရှင်တွေဖို့ကသူတို့ပိဆက်မှာဟာလေနိုင်ငံအတွက်ကောနစ်နာသွားတဲ့ပြည်သူတွေတက်ကောပြန်လဲပိဆက်နိုင်အောင်လို့အစိုးရကစီမံခန့်ခွဲပြီးလို့လုပ်လိုက်မှတင်တယ်နော်အဲ့တော့ဒီဥစ္စာကသူတို့တရားဝင်လုပ်တဲ့တရားဝင်လုပ်တာတော့မဟုတ်ဒီလိုလေဝကြီးအုပ်လုပ်တဲ့စီးပွားရေးလုပ်ငန်းရှင်တွေအချို့နဲ့တာဝန်ရှိတဲ့လူအချို့မရှိလို့ဆိုတာတဲ့အစိုးရတစ်ပေါ်ပေါက်လာလို့အမေရိကန်စီးပွားရေးဒီပိတ်ဆို့မှုဟာဖြေလျှော့တာလို့ကျွန်တော်ကတော့ယူဆတယ်စီးပွားရေးတန်ခတ်မှုတွေကိုစတင်နေစီးပွားရေးပညာရှင်ဦးခင်မောင်ညိုဘောကပေတာကလည်းခုလိုအမေရိကန်ရဲ့စီးပွားရေးပိတ်ဆို့မှုပြင်ဆင်ချက်ကြောင့်အရင်ပိတ်ဆို့မှုတန်ကိုအဓိကခံနေခဲ့ရတဲ့အောက်ခြေလူရန်စားတွေအတွက်တက်တာရရစီနိုင်တယ်လို့ VOE မြန်မာပိုင်းကပြောပါတယ်စကားကလေးကဒီဟာဆရာတို့အနေနဲ့ပြောရအောင်လက်မခံဘူးရာစီဝေးပေးဆိုတဲ့ခါကသူကဆိုရတဲ့ကိုဟိုအပြူမူဆိုရတဲ့ရဲ့လုံပုံကိုင်းပုံကိုပြောင်းစေချင်တာပေါ့လေအဲ့တော့အခုကအစိုးရလုံးဝပြောင်းသွားပြီเนาะအဲသူ့ရဲ့မူလယူချက်ကသို့တော်လည်းပဲဒီစီဝေးပေးဆိုတာကပိတ်တာကလွယ်တာပြန်ရုပ်တာခက်တယ်အဲ့တော့တကယ်တော့စီဝေးဟိုအစိုးရလုံးဝပြောင်းသွားပြီလုံးဝပြောင်းသွားပြီဆိုရင်ဒါဆရာတို့နားလည်တာပြောလို့ရှင်တော့လုံးဝကြီးရုပ်ဖို့ကောင်းပြီသို့တော်လည်းပဲစောစောပြောလို့ပေါ့လေသူ့မှာလည်းနည်းနည်းချိန်စားစရာလေးတွေရှိတဲ့သဘောရှိနောက်တစ်ခုကတော့သူကအစိုးရရဲ့ပြုမူကိုပြောင်းလဲဖို့လို့ရည်ရွယ်ပြီးမဲ့တကယ်တမ်းခံရတာအောက်ခြေလူတန်းစားကတော့နော်အပေါ်မှာကတော့လွတ်နာလေးအများကြီးပဲရှိရတယ်။အဲတကယ်တမ်းအောက်ခြေလူတန်းစားခံရတာဆိုတော့အခုနည်းနည်းပေါ့နော်အောက်ခြေလူတန်းစားခံရတာလေးနည်းနည်းလေးလျော့သွားမယ်နည်းနည်းလေးတက်တာမယ်လို့ဆရာတို့ကမျှော်လင့်ပါတယ်။ပြစ်မှတ်ထားဖိတ်ဆို့ထားတဲ့စာရင်းမှာလုပ်ငန်းတွေနဲ့လူပုဂ္ဂိုလ်နာမည်စာရင်းတရာကျော်ကြံနေသေးတာအားလုံးဖယ်ရှားပေးတင်တယ်လို့သူကဆိုပါတယ်။အမေရိကန်ကတန်ခတ်မှုကိုအခုနောက်ဆုံးပြင်ဆင်လိုက်တာဟာအမေရိကန်စီးပွားရေးလုပ်ငန်းတွေပို့ပြီးလောရလွယ်ကူအောင်လုပ်ပေးလိုက်တာဖြစ်တယ်လို့ဦးခင်မောင်ညိုဘောကပေတာကတုံ့သက်ပါတယ်။အမေရိကန်ရဲ့စီးပွားရေးလုပ်ငန်းတွေလောရကန်ရတာလွယ်အောင်ပို့လုပ်ပေးလိုက်တယ်လို့မြင်နေတာလေအဓိကတော့အမေရိကန်စီးပွားရေးလုပ်ငန်းရှင်တွေကလော်ဘီလုပ်ကြတာပေါ့လေ။ဒါပေမဲ့တစ်ဖက်ကကြတော့လေအမေရိကန်မားကအုပ်စုတွေနှုံးနှုံးရှိတယ်မဟုတ်လား။အဲတော့ဒီလူခွင့်ရေးသမားတွေနော်လူနည်းစုရဲ့ခွင့်ရေးကိုမြန်မာနိုင်ငံကဖိနှိပ်ထားတယ်လို့မြင်တဲ့ပုံကိုယ်တွေနောက်တစ်ခုကတော့ဒီတက်မတော်ကဆက်ပြီးအရေးပါနေသေးတယ်လို့မြင်တဲ့ပုံကိုယ်တွေအသွင်ကူးပြောင်းရေးဒီပြုပြင်ပြောင်းလဲရေးဟာစိတ်မချဘူးလို့ဆိုတဲ့သူတွေကလည်းရှိရပါတော့။ရှိတော့ဒီနှစ်ဦးနှစ်ဖက်ကိုမျှပြီးတော့လှုပ်လိုက်တဲ့သဘောလို့မြင်တယ်။ခါတိုင်းကတော့တက်တန်းတိုးတာတက်တက်ပဲ။အခုကတော့ဘ
ဘယ်လိုပြောမလဲ carrot and stick ပေါ့ရေမှုတစ်ဖက်မီးစားတစ်ဖက်ပေါ့တော့အဲ့ဒါလေးတွေးပါတယ်မြမနိုင်ငံရေးတုံးသက်သူဒေါက်တာရမျိုးတင်ကတော့အခုအရေးယူတန်ခတ်မှုတွေနဲ့ပတ်သက်လို့နိုင်ငံရေးပိုင်းဆက်နွယ်မှုကိုအခုလိုတုံးသက်ပါတယ်ကျွန်တော်အမြင်ကတော့အမေရိကန်အစိုးရအနေနဲ့ပေါ့လေမြမနိုင်ငံရဲ့ဒီမိုကရေစီအပြောင်းလဲပုံမှာအစိုးရရင်စိတ်တွေရှိနေသေးတယ်နောက်ပြီးတော့တန်တရားတွေရှိနေသေးတယ်လို့ကျွန်တော်ကယူဆတယ်အဲ့ဒီအတွက်ကြောင့်မလို့အခုဒီနေ့ပေါ့လေကျွန်တော်တို့အမေရိကန်အစိုးရကနေပြီးတော့ဒီစီးပွားရေးရဒဏ်ခတ်ပိတ်ဆို့မှုနောက်ပြီးတော့ကျွန်တော်တို့ SDN စရင်နဲ့ပတ်သက်ပြီးတော့ထုတ်ပြန်ချက်ကိုကြည့်မယ်ဆိုရင်အမေရိကန်အစိုးရအနေနဲ့ခြေထုံချထုံဟိုလုတ်ခဲ့တဲ့သဘောမျိုးကိုတွေ့ရတယ်နောက်ပြီးတော့မြန်မာပြည်ရဲ့ဒီမိုကရေစီအပြောင်းလဲဟာဟိုစိတ်ချလက်ချဖြစ်တဲ့အနေအထားကိုမရောက်သေးဘူးဆိုတာကိုအမေရိကန်အစိုးရအနေနဲ့သုံးသပ်ထားပုံရတယ်။နောက်တစ်ဖက်ကကြည့်မယ်ဆိုရင်လည်းဒီစီးပွားရေးရဒဏ်ခတ်ပိတ်ဆို့မှုကိုနော်ရှော့ချနိုင်တယ်လို့နော်အချိန်မရွေးလည်းပဲဟလာ sanction list ဆဲမှာရောကျွန်တော်တို့ SDN စရင်ထဲမှာရောတိုးနိုင်တယ်ဆိုတာကိုပြသခဲ့တာလို့ကျွန်တော်ကမြင်တယ်အမေရိကန်ပြည်ထောင်စုရဲ့မြန်မာနိုင်ငံအပေါ်ပြစ်မှတ်ထားအရေးယူတန်ခတ်မှုဖြစ်တဲ့ National Emergency Act အမေရိကန်အမျိုးသားအရေးပေါ်အဥပဒေကိုပြင်ဆင်ဖြည့်ဆွတ်မှုတွေနဲ့အတူတမရအိုဘားမားကနောက်ထပ်တစ်နှစ်တက်တန်းတိုးခဲ့တာဖြစ်ပါတယ်။ဗန္နာရေးနဲ့ကုန်သွယ်ရေးဆိုင်ရာပိတ်ဆို့တန်ခတ်မှုတချို့ကို2012ခုနှစ်ကတည်းကစပြီးအိုဘားမားဆိုရာကရှော့ပေါ်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။